မန္တလေးတိုင်းဒေသကြီးတကောင်းမြို့နယ်မှာမြို့စီမံကိန်းအတွက်ဆိုပြီးတင်ယူခဲ့တဲ့လေယာဉ်မြေတွေကိုပြန်လည်ရရှိဖို့အတွက်တင်စီခံတောင်သူတွေကပြီးခဲ့တဲ့ဒီဇင်ဘာလ28ရက်နေ့ကမန္တလေးမြို့မှာသတင်းစာရှင်းလင်းပွဲကျင်းပခဲ့ပါတယ်။လွန်ခဲ့တဲ့2000ခုနှစ်ကတကောင်းမြို့မှာလေယာဉ်မြေဧကတရာကျော်ကိုမြို့နယ်အာဏာပိုင်တွေကသိမ်းခဲ့ပြီးရော့ကျေးတစုံတရာမပေးခဲ့ဘူးလို့တောင်သူတွေကသတင်းစာရှင်းလင်းပွဲမှာပြောပါတယ်။တင်စီစဉ်ကာလတုန်းကကျွန်တော်တို့တကောင်းမခမကြီးမကျွန်တော်တို့မြေပိုင်ရှင်နဲ့အားလုံးခေါ်ပြမသူတို့ပြောပါတယ်လက်မထိုးကြတဲ့လက်မထိုးကြဆိုအဲထိုးရမယ်ဆိုတဲ့ဟာကိုကျွန်တော်စာဖတ်ကြည့်လိုက်တယ်တကောင်းမြို့အင်ယာချမ်းမြေတိုးချက်ရေးတွင်စိတ်ပါဝင်စားစွာလှူဒန်းပါကြောင်းအောက်တွင်လက်မရေးထိုးပါသည်ဆိုတော့မှတပ်ပြတ်ရိုက်အပီရိုက်ပြီးသားကျွန်တော်လက်မထိုးခံတာပါအဲ့တော့ကျွန်တော်လက်မှတ်ထိုးခဲ့ရပါတယ်ရဲတွေရှိတယ်စစ်သားတွေရှိတယ်အဲ့ဒါတော့ကျွန်တော်ထိုးခဲ့ရတယ်အဲ့ဒီရာမြေဧကတရာကျော်အပေါ်မှာကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီယုံလူဝင်မှုကြီးကြပ်ရေးယုံတကောင်းမြို့နယ်ရဲစခန်းစေးယုံနဲ့အထွေထွေအုပ်ချုပ်ရေးမှုယုံစတဲ့အစိုးရယုံတွေကိုတိစောက်ထားပြီးကြံ့ရှိနေသေးတဲ့ရာမြေတွေကိုတော့တိစားချငှားရမ်းထားတယ်လို့သိရပါတယ်နေရာသိမ်းဆည်းခံရတဲ့တောင်သူတွေကအစိုးရရုံးဌာနတွေဆောက်လုပ်ထားတဲ့နေရာကိုတော့ကာလပေါက်ဈေးအတိုင်းပေးရစီလို့ပြီးကြံရှိရမြေတွေကိုပြန်ပေးဖို့ပြောပါတယ်။ကျွန်တော်တို့ကတော့ဗျာဒီသိမ်းထားတဲ့နေအဆောက်အဦဆောက်ထားတဲ့မြေဆိုရင်လည်းသူအဆောက်အဦဆောက်ထားတဲ့အပိုင်းလေးကိုဘယ်လိုခုံးလဲ။တန်အတန်ကြီးလေးပြန်ရခြင်းနဲ့အဆောက်အဦမဆောက်သေးဘဲနဲ့ဘာမှမရှိတဲ့ဟာကြတော့ဟာလေကိုမြေကိုပြန်လှုပ်ထားခြင်းနဲ့အဲ့ဒါမျိုးပဲ။ဟုတ်ကဲ့ခုဆိုရင်ဒီကျွန်တော်မြေရဒီရောပါဒီမြန်မာနိုင်ငံရဲတပ်ဖွဲ့ကတည်ထိုင်မြေလေအမြေဆိုရင်သူတို့မြေသည့်ရုံးမှလည်းမဆောက်သေးဘူးမြေသည့်အဆောက်အဦဆိုတာတတိမချင်းနဲ့ကိုကိုတိုင်းလည်းကမလို့ရဘူးကျန်တဲ့တစ်တွေပုံထားတယ်နောက်ကျန်တဲ့လူတွေကိုတချို့ဆိုရင်တချို့နေတယ်ဆိုရင်ကိုမလို့ရပဲနဲ့ကျန်တဲ့လူကိုအခကျင်းဝင်နေတော်လောကောင်းนี่ซ่าละคาจ้ะเราတို့ก็บ่ามาดอกคาจ้ะเราတို့เนี่ยนี่นาเด้เนี่ยคาเราတို့หมี่เลี้ยวเราတို့ตัวยงแล้วไม่สอดแล้วกูไปกูเปลี่ยนลุซ่าจินาเลี้ยวไอ้เลี้ยวของเราก็เห็นน่ะบาคุณจม้าหนูรู้เยอุเสยยงหมี่ยีโต่งท่าได้ด้วยจม้าတို့มากาละตันเตอาตะดองโง5เต็งรอบสิบาได้คุณกาละตันเตมาไอ้แล้วจม้าတို့อ่ะ5เอกง่ายเอกากันสิบาได้อะแล้วจม้าเนี่ยนี้ดูจันเนี่ยหลูฤเลยดีโลกาละตันจีปอกซีอไตมั้ยยาซีจินมาได้ဒါအပြင်ပြည်အောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီယုံဆောက်လုပ်ထားတဲ့မြေနေရာကိုပြန်လည်ရရှိလိုတယ်လို့ပိုင်ရှင်ဖြစ်သူကပြောပါတယ်။ဒီမြေကိုသိမ်းထားတဲ့ဒါကျွန်တော်မြေပါ။ဒီမြေထဲကနေပြီးတော့ကျွန်တော်ဒီမြေကိုပဲပြန်ရချင်ပါလေ။ဒီပြင်ငွေအယောစားလဲဆိုတာလေကျွန်တော်လုံးဝမရချင်ပါဘူး။နောက်ဒီပြင်ရုံးရင်နေရုံးနေဆိုတာကတော့ဒါတို့ကပြည်သူလူတို့ရဲ့အကူအညီကိုလည်းပေးတဲ့အတွက်အဲ့ဟာကတော့နင့်နာချေးပေးုံငူကျင်းနဲ့လာပါပြီ။ဒါကတော့ကျွန်တော်ကတော့မြေကိုပဲပြန်မှကျင်းနဲ့နိုင်ပါပါ။အဲ့ဒီရာမြေတွေကိုပြန်လည်ရရှိဖို့အတွက်မြေကွန်ပြေစာနဲ့အတူပိုင်ဆိုင်ချောင်းအထောက်အထားတွေကိုသမရယုံလေယာမြေနဲ့အခြားမြေများတင်းစီခံရမှုစုံစမ်းစစ်ဆေးရေးကော်မတီအပါအဝင်သက်ဆိုင်ရာဌာနအသီးသီးကိုတင်ပြတောင်းဆိုသွားမယ်လို့သိရပါတယ်ရှင်။